ลูไรก็တော့တိုက်ခိုက်ရှိတယ်ဒါအမှုပညာရှင်ဆိုတော့ပို့ပြီးတော့ဆိုးတာပေါ့เนาะဒါနာမည်တစ်ခုဟာရှိနေတဲ့ခါကျတော့တိုက်ခိုက်ခြင်းနဲ့သူကပုံများတယ်ပေါ့เนาะဒါမဲ့တစ်ခုထူးဆန်းတာလေမတိဘွားမှာကြော်လေတိုက်ခိုက်တဲ့သူတွေကလေတစ်စိမ့်နေပို့အနီးဆက်ဆုံးလူတွေပဲတိုက်ခိုက်တာပေါ့เนาะဒါမဲ့ဒါကလည်းဟိုတမျိုးကောင်းပါတယ်ဘာဆိုကုတွက်ပို့ပြီးတော့စိတ်တခွန်ရရစီလေဟိုတိုက်ခ
ော်ဆိုတော့ရှင်းတတဲ့ဟာဆိုတော့ရှင်းလိုက်တယ်ဟိုရှင်းเสียမလို့ပဲね ignore လုပ်လို့ရရဆိုတော့ ignore လုပ်လိုက်ဒါပေမဲ့နောက်ပိုင်းကတော့လေ ignore လုပ်တာပုံများပါတယ်ဗောဆိုမစီလဲမအားဘူးပြီးတော့ဟိုကိုကိုကိုတိတယ်ကိုကိုကိုလိပ်ပြာလုံနေဘာကြီးလုံနေတယ်ပြီးတော့ဘလူစူးစားရမယ်ဆိုတဲ့အရာကိုပဲပို့ပြီးတော့စဉ်းစားနေတဲ့ခါကျတော့လေအဲ့တိုက်ခိုက်တွေကျတော့တိုက်အိုမစင်းစားတော့ဘူးပေါ့နော်ခေါင်းထဲမထည့်တော့အဲ့ဒါအကောင်းဆုံးပဲဘာလို့စိတ်ပင်ပန်းနေလေအဲ့ဒီအတိုက်ခိုက်တွေကိုခေါင်းထဲထည့်နေမယ်ဆိုစိတ်ပင်ပန်းပြီးတော့ကိုယ်ပဲဟိုပင်ပန်းနေမှာလေဆိုတော့ကိုယ်ပင်ပန်းစေတဲ့အရာတွေကိုလွှတ်ချလိုက်တာကပို့ပြီးတော့အောင်မြင်စေတယ်ပို့ပြီးတော့ပျော်ရွှင်စေတယ်ပေါ့နော်ဆိုတော့အဲ့လမ်းကိုပဲရွေးလိုက်တယ်မတရားတော့လေဟုတ်ကဲ့ပါဒီနောက်ကျောင်းထွက်တဲ့ဘုံခံရတာဒီလိုကာလာလုံးမှာပဲကျုံရတာဒါမှမဟုတ်လူအရှင်ကတော့ကျုံရအဲအဲ့လိုမျိုးကတော့လေကျုံရတာကြားလာပြီအရန်ကြာပြီပေါ့နော်ဒါပြောမယ်ဆိုတော့ဟိုနှစ်ပေါင်းဘယ်နှစ်ခုနှစ်တေတောင်ရှိလဲမသိဘူးတိုက်ခိုက်နေရတနှစ်တမျိုးတနှစ်တမျိုးမရိုးရအောင်အရန်အဲ့လိုမျိုးဟိုတိုက်ခိုက်တွေကတော့ရှိတယ်ပေါ့နော်ဆိုတော့ခုနပြောလို့ပါပဲတိုက်ခိုက်တွေကတော့လေခစ်တစ်ခုလိုပဲလေဆိုတော့အဲ့ဒီຢာတွေကိုတိတ်ခေါင်းထဲမှာမထည့်တော့နောက်ပိုင်းဆိုဖို့ဆိုအလုံးမအားဘူးဟိုကိုကနဲ့ကိုတောင်လေဒီဖနှတ်ဆိုင်ရှိတယ်ပြီးရင် Eric လေးရှိတယ်ဟို Eric လေးရဲ့ဟိုဒါပညာရေးကိုလည်းစဉ်းစားပေးရတယ်လေဆိုတော့အဲ့ဒီပိုင်းနေရှိတယ်ပြီးတော့ကိုရဲ့တစ်ဖက်ကအလုပ်တွေလည်းရှိတယ်ပြီးတော့ဟိုကလေးရဲ့ပညာရေးရှိတယ်ပေါ့နော်ပြီးတော့ဟိုတခြားအဲ့လိုမျိုးစဉ်းစားတဲ့အေးဟုတ်ပြီအဲ့ရရဲ့ဗစက်ပိတ်ထားပါတော့เนาะဗစက်ပိတ်ထားတော့เนาะအဲ့ရနော်ဟုတ်တယ်အရင်စကားများတယ်အရင်စကားများတယ်တိတ်တိတ်လေးနေเนาะခဏလေးပဲ5 minute ပြီးရင်သွားမယ်เนาะမြန်မြန်သွားချင်လားမြန်မြန်သွားချင်ရင်ဗစက်ပိတ်တော့ဟုတ်တယ်3နိုင်ကျော်ပဲအဲ့ကြောင့်ပြောသွားရမယ်အဲ့ဒီခုမှထိုင်နေနော်ဒီကသူ့အမထိုင်ခိုင်းလိုက်အဲ့ရင်းရင်းเนาะဆိုတော့အဲဒီအတိုက်ခိုက်တည်းကကြတော့ဒါဟိုကြုံတွေ့လာတာနှစ်ပေါင်းနေလဲမနေတော့ဘူးဗောနော်ဆိုတော့ဟုတ်တယ်နှစ်တိုင်းပဲတနှစ်တမျိုးမရိုးရအောင်အဲ့လိုမျိုးဖြစ်နေတာဗောနော်ဆိုတော့ဒီຢာတွေကိုနောက်ပိုင်းကျောက်လေး ignore လောက်တက်လာတယ်ဘာဆိုကိုကလည်းမအားဘူးဒါအလုပ်တစ်ဖက်ရှိတယ်ပြီးတော့အဲမိဘကိုကြည့်ပေးရတာတစ်ခုရှိတယ်မိဘကိုကြည့်ပေးရဆိုတော့ကိုကတတ်နိုင်တဲ့ဖက်ကနေဗောနော်ဒါမိဘဂျေဆုဆိုတာလဲဆက်ရမယ်လေဆက်ရမယ်ဆိုတော့ငွေအားထဲမှာမိဘဂျေဆုဆက်တာမဟုတ်ဘူးသူတို့နေမကောင်းတဲ့ချိန်မှာကြည့်ပေးရလားဘလို့လဲဗောနော်ဆိုတော့အဲ့လိုຢာလေးတွေလည်းရှိတယ်ပြီးတော့ Eric လေးရဲ့ပညာရေးလည်းရှိတယ်အဲ့ဒီပြင်ကိုဒါ Meldy ရဲ့ဒီအလုပ်လေးတွေရှာရတဲ့ပိုင်းလည်းရှိတယ်ဗောနော်ဒါအလုပ်ကလည်းမလုပ်လို့မရဘူးဆိုတော့ခုချိန်မှာလူတွေကတော့ပြောနေကြရဗောနော်ဟာအလုပ်လုပ်နိုင်လိုက်တာအလုပ်နိုင်ရက်တယ်အဲ့လိုအဲ့ဒီစကားတွေထွက်လာတာဗောနော်ဟဲ့မလို့ရင်ဘာနဲ့သွားစားမလဲသိလားအဲ့လိုပြောတဲ့သူတွေလည်းပြန်မေးလိုက်ချင်တယ်နင်တို့ရောဘာနဲ့စားလဲနင်တို့ဒီတိုင်းထိုင်နေလားတဲ့မလားဒါပေမဲ့မမေးပါဘူးဒါစိတ်ထဲကနေပဲတားလိုက်တယ်ပေါ့နော်ဆိုတော့ကိုကိုတိုင်းလည်းအများကြီးဟိုကြိုးစားရတယ်ဟိုဒီဘယ်ပိုင်းမှမဆိုပေါ့နော်ကိုတတ်နိုင်တဲ့ဘက်ကနေပြီးတော့လည်းတစ်ဖက်မှာကြိုးစားနေရဲတစ်ဖက်မှာလည်းအလုပ်လုပ်ရတယ်ပေါ့နော်ဆိုတော့အဓိကခုနပြောလို့ပဲကိုလိပ်ပြလုံနေဖို့ပဲအရေးကြီးရယ်ကွာသိလားဆိုတော့ကိုဘာလုပ်နေလဲဆိုတော့လူတွေကိုချပြစရာမလိုအချိန်ကစကားပြောသွားလိမ့်မယ်ပေါ့နော်ဒါကိုပြောတာထက်တာပို့အမေတွေမိသားစုကိုဒါထိခိုက်တာရှိတယ်အဲရှိပါတယ်ဟိုဘယ်လိုပြောရမလဲအတိကတော့ကိုယ့်ရဲ့လူရင်းတွေကြတော့လေကိုမိသားစုကိုထိခိုက်တယ်ဆိုတာထက်ပေါ့နော်ကို့ကိုတိုက်ခိုက်ချင်တာပိုများတယ်ဆိုတော့နောက်ပိုင်းကျတော့အခုကကလေးစီပါရောက်လာပေါ့နော်မြားဦးကကလေးစီပါလဲ့လာဆိုတော့ကလေးကိုတော့ကိုကတော့အတတ်နိုင်ဆုံးကာကွယ်သွားမယ်အဲဒါမဲ့တခါကျတော့လေဟိုဘယ်လိုပြောမလဲမတိကိုတိုက်တဲ့လောက်ပြောကွာတင်မလားကိုကလေးကိုအဲ့လိုမျိုးပြောလိုက်တဲ့ခါကျတော့မိခင်ဖြစ်တဲ့ခါကျတော့နာတာပေါ့နော်ဒါမဲ့လေသူဒါမဲ့လူတွေကလည်းသိတယ်သိလားဒီ melody ခေါင်ကိုဘလိုနည်းနဲ့တိုက်ခိုက်မယ်ဆိုရင် तू နာတယ်ဆိုတော့သိတဲ့ခါကျတော့နောက်ပိုင်းဆိုကလေးဘက်ကိုများဦးလှဲ့လာတယ်ပေါ့နော်ဆိုတော့ရနောက်ပိုင်းဆိုကြိုက်တဲ့လောက်ပြောကလေးကိုပဲထိထိငါ့ကိုပဲထိဘသူ့ကိုပဲထိထိ view မဆိုင်တော့ ignore ပဲဟိုလာထား ignore ပဲအဲ့လိုမျိုးပဲသွားနေတာပေါ့နော်ဟုတ်ကဲ့ပါရှင်အဲ့ဒါလည်းကျွန်တော်တို့ဖဲချင်းအားလုံးညီမတွေတို့လည်းစကားနဲ့ဆောင်းလေးပြောပေးပါအောင်ရှင်ဟုတ်အမဒီကိုရော Eric လေးရောပေါ့နော်နှစ်ယောက်လုံးကိုချစ်ပေးကြရောရန်ကျေးဇူးတင်ပါတယ်လို့ဖနှတ်ဆိုင်လေးကိုလည်းအားပေးကြအများကြီးကျေးဇူးတင်ပါတယ်ဆက်ပြီးတော့လည်းအားပေးကြပါအခုဖနှတ်ဆိုင်မှာဆိုရင်ဒါ clothing လဲသွားတော့မယ်ပေါ့နော်ဒီ tie ဘက်ကနေပြီးတော့ဥစားတွေလည်းဟို
ตู้เฉ่บิ๊อลุ่ซ่องတော့มาဖြစ်တယ်ဗောเนาะအဲ့တော့ကျွန်တော်တို့အပိကြပါလို့ပြီးတော့အလုံးကိုလည်း Lua Mapioshini Nama Seguro Atiga Saichandao Nijaba Lumadia Madiara Almuva Jambi Chenebono. So Alome, Merry Christmas and Happy New Year Ba.